နိုဝင်ဘာလ16ရက်နေ့မှာဆုံးဖြတ်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမှတ်ပုံတင်ပြီးရွေးကောက်ပွဲဝင်မဲ့အပေါ်ကြိုးစားထောက်ခံပွဲတစ်ခုကိုနိုဝင်ဘာလ25ရက်နေ့ကဒဂုံမြို့တဲ့တောင်ပိုင်းမြို့နယ်မှာရှိတဲ့နိကယ်ပိတကတ်သုံးပုံစာတင်နိုင်မှာ BG တွဲကူညီအဖွဲ့ကဦးစီးကျင်းပခဲ့ပါတယ်အဲ့ဒီခန်းနာကို BG လူငယ်တွေပရဟိတလုပ်ငန်းလှုပ်ဆောင်နေတဲ့လူငယ်တွေနဲ့ပြည်သူလူထုစုပေါင်းတက်ရောက်လာခဲ့ကြတာဖြစ်ပါတယ်။ဖွယ်စီပေါင်းလာကြတော့ပါဘူး။အဓိကကတော့ဒီအခုချိန်ချင်းပြည်သူလူထုပေါင်းလာနေပြည်သူလူထုအတွက်အများအပြားစုပေါင်းရေးစားရတယ်။ကျွန်တော်ဒီရက်တည်းကျွန်တော်လှုပ်ဆောင်နေဖြစ်ပါတယ်လို့ပြောရင်းနဲ့ကျွန်တော်မျိုးစုပေါင်းပါဘူး။အဖွဲ့ချုပ်ကပါတီမှတ်ပုံတင်ပြီးရွေးကောက်ပွဲဝင်ဖို့ဆုံးဖြတ်ခဲ့တဲ့အပေါ်ကြိုးစားထောက်ခံတာဖြစ်တဲ့အပြင်ဖျော်ဖြေရေးအနေနဲ့အခုလိုရွေးကောက်ပွဲတချင်တွေကိုတည်ဆောက်ခဲ့ကြတာဖြစ်တယ်လို့ BG တွဲကူညီပေးအဖွဲ့တာဝန်ခံကိုညီညီကဆိုပါတယ်ကြိုးစားထောက်ခံတာဆိုတော့ကျွန်တော်တို့တင်မဟုတ်ဘူးဒီပြည်သူလူထုပါမယ်ပရိဒါလူငယ်အဖွဲ့တွေပါမယ်ဒီလူငယ်တွေပြည်သူလူထုအားလုံးပူးပေါင်းပြီးတော့အဖွဲ့ချုပ်ကနေပြီးတော့မှတ်ပုံတင်ပြီးရွေးကောက်ပွဲဝင်တဲ့အပေါ်မှာကိုကျွန်တော်တို့ကဒါယုံကြည်တယ်ကိုးစားတယ်ဆိုတဲ့နဲ့ကျွန်တော်တို့ကထောက်ခံအားပေးတယ်ဆိုတဲ့သဘောနဲ့ကျွန်တော်လုပ်တာပါအဲ့လိုပြောပြရင်းမှလည်းကျွန်တော်ပါပါတယ်အခုကျွန်တော်တို့ဒီအလင်းသစ် NLD ပေါ့နော်ဒီကျွန်တော်ရင်းကောက်ပွဲဝင်မှာကိုစိုးစက်တဲ့ချင်းလည်းကျွန်တော်တို့ဆက်ထားပါတယ်ပြီးတော့လူငယ်တွေကိုလက်သစ်နောင်ပေးမဲ့လက်သစ်တချင်းလည်းကျွန်တော်အားပေးပါပါတယ်အဲ့ဒီခန်းနာမှာရွေးကောက်ပွဲကြိုဆိုရေးတချင်းတွေကိုလူငယ်တွေကစုပေါင်းပြီးတည်ဆောက်ခဲ့ကြပါတယ်နေနေတို့ချီလုခုတောင်စီစဉ်6ရက်နဲ့ကျင်းပခဲ့တဲ့အဒီခန္ဓာကိုလူဦးရေ100နီးပါးလောက်တက်ရောက်ခဲ့ကြတာဖြစ်ပါတယ်ရှင်